ကျွန်တော်ပွင့်ပွင့်လင်းလင်းပြောရင်တော့ဒီဆွေးနွေးဖို့ညှိနှိုင်းဖို့ဖိတ်ခေါ်တယ်ဆိုတာအင်္ဂနာကောင်းတဲ့လက္ခဏာပါ။ကျွန်တော်တို့ပြိပခဖန်တီးမယ်နော်ကျွန်တော်တို့စစ်ပွဲတွေဖန်တီးမယ်တိုက်မယ်ခိုက်မယ်ပြောတာတဲ့စာရင်ဆွေးနွေးမယ်ပြောတာပိုကောင်းပါလား။ဟာနံပါတ်1ပေါ့။နံပါတ်2ကတော့အဲ့ဒီလိုဆွေးနွေးတယ်ပြောတဲ့ဟာကကောင်းတဲ့လက္ခဏာဖြစ်တယ်။ဒါကြောင့်ဆွေးနွေးမယ်လို့ပြောတဲ့ကောင်ကရန်လိုမှုတွေပြပခါတွေရှော့ချလိုက်ဖို့တော့လိုတာပေါ့လက်တွေ့မှာ။နော်ဆွေးနွေးမယ်ပြောပြီးတော့ဒီဆွေးနွေးတဲ့ဟာကိုအမြတ်မထုတ်ဖို့လည်းလိုတာပေါ့။အဲ့ဒါဆိုမှတခြားရှမ်းပြည်ထဲမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညံ့ညွတ်နိုင်မယ်။ထို့အတူပဲနော်တခြားပြောင်းစုတွေမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညံ့ညွတ်နိုင်မယ်။အဲ့ဒီလို RCSN နဲ့အစ်စ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုကတော့ကျွန်တော်တို့မှတ်ချက်မပေးခြင်းဘူးခင်ဗျ။ပြုံတရားတော့ရှိမှာပေါ့။ဘာကြောင့်လဲဆိုတော့ဒီ NCA လက်မှတ်ထိုးတာရဲ့တူရဲ့ငင်းချမ်းရေးအပြစ်ခတ်ရထားတာကိုလည်းနှစ်ဖွဲ့စလုံးကမချိုးဖောက်ဘူးဆိုရင်တော့ဒီအစ်စ်ကောင်စီတတ်တင်နဲ့ RCSN တတ်တင်မှာလက်မှတ်ကိုင်တိုက်ပွဲမရှိဘူးဆိုရင်တော့ဒါကသူတို့ထိမ့်သိမ့်တဲ့သဘောတော့ရှိတာပေါ့။ကြံတဲ့RCSN နဲ့ BPP စိတ်ကောင်းပြီနဲ့ BPP လက်မဲ့ကင်တိုက်နေတဲ့အဖွဲ့အစည်းနေနဲ့ကြာတော့ထတ်လောင်းပြီးတော့ပိုးချဲ့ပြီးတော့ဒီဆွေးနွေးသွားနိုင်ရင်တော့လက်မဲ့ကင်ပြိပခါတော့ညော့သွားနိုင်တာပေါ့ဗျာအဲဒါကြောင့်ဒီဘယ်အဖွဲ့အစည်းတွေကဘယ်လိုပုံစံနဲ့တုံ့ပြန်မလဲဆိုတာကျွန်တော်တို့မပြောနိုင်သေးဘူးပေါ့